for YouTube channel ကြည့်ရှုလေ့လာအားပေးနေကြတဲ့ဘောတို့မြန်မြန်ညီကောင်တော်များတွေကအခြားသောညီကောင်တော်များအားလုံးပဲမင်္ဂလာပါဒီတစ်ခါတော့ကျွန်တော် Telegram က voice message ပို့တဲ့အခါကျရင်ကိုယ့်အတန်ပြောင်းပြီးပို့လို့ရတဲ့ bot လေးတစ်ခုအကြောင်းပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒါကဘာမှတော့မဟုတ်ဘူးเนาะဒါအပြင်းပြေပေါ့ကျွန်တော်မစခင်မှာ for YouTube channel subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့ Facebook နဲ့ Telegram မှာလည်း join ထားစေချင်ပါတယ်အဲ့ဒါမှသာကျွန်တော် for you တင်ဆက်ပေးနေတဲ့နိမညာနဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှကိုအချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ် Okay အဲ့တော့စရအောင်ကျွန်တော်ဒီ bot ရဲ့ link ကိုလည်း description မှာချထားပေးမယ်ပေါ့နော်အဲ့ link ကနေတစ်ဆင့်တွားလို့ရပါတယ်အဲ့တော့ Telegram မှာဒီ Telegram မှာလည်း search ရိုက်ရှာရင်တော့ရတယ်ပေါ့နော် Telegram မှာလည်း voice page bot ဆိုပြီးတော့မှရိုက်ရှာလို့ရတယ် voice voice ပြီး space ချမယ်PINDCH ပေါ့နော်ပြီးရင်တော့ bot ပေါ့ BOT bot ပေါ့အဲ့တော့တခုဒါ space ချပြီးတော့အဲ့လိုမျိုးရိုက်ရင်လည်းရပါတယ်ဒါပေမဲ့ Telegram ရိုက်ရှာတယ်ဆိုရင်တော့အဲ့လိုမျိုးနာမည်တူ bot တွေရှိနိုင်သေးတဲ့အတွက်နည်းနည်းတော့ခံမယ်ပေါ့လေဒီကောင်နာမည်တူနည်းနည်းများတယ်အဲ့တော့ဒီ link ဆိုရင်တော့ချက်ချင်းရောက်သွားမှာပေါ့ Okay အဲ့တော့ဘယ်လိုပဲဖြစ်ပေါ့နော်ကျွန်တော်တို့ဒါ Telegram တောင်းရမှာဖြစ်တဲ့အတွက် Telegram တောင်းမယ် Telegram တောင်းပြီဆိုရင်ဒါ Telegram search ကရိုက်ရှာမယ်ဆိုရင်လည်းရှာလိုက်ပေါ့နော်ကျွန်တော်ခုနပြောတဲ့အတိုင်းဒါမှမဟုတ်ရင်လည်း link ဝင်လာတယ်ဆိုရင်တော့ bot တွေကိုတခါရေးရောက်သွားမှာဖြစ်ပါတယ်ဒီ voice page bot ဆိုတဲ့ဟာလေးပေါ့နော် Music volume 100အဲ့တော့ကျွန်တော်ဝင်လိုက်ပြီဆိုရင်တော့ဒါထုံးစံအတိုင်း bot ရဲ့ထုံးစံအတိုင်း start button နှိပ်ရမယ် start button နှိပ်လိုက်ပြီဆိုရင် Waving hand robot. Hey, I'm the bot. That changes your voice. Microphone to start using me. Send me a voice message or a video message. Touching face with me. You can change your voice in any chat on the Telegram or in private messages. Donation. Support Phobibit. https://www.patreon.com/phobibit. Received at 9:09 p.m. ဒါဘာပြောရလဲဆိုတော့သူကျွန်တော်ခုနပြောတဲ့ဟာတွေကိုပဲပြောတာပါပဲတကယ်တော့အခုဒီ bot ကမင်းရဲ့အတန်အောင်ဒါ voice message ပို့တဲ့အခါကျရင်ပြောင်းပေးနိုင်တဲ့ bot ဆိုတဲ့အကြောင်းလေးနောက် donation ပေါ့နော်လှူခြင်းနဲ့ဆိုရင်သူတို့ဒါ support လုပ်ပေးနိုင်တယ်ဆိုတဲ့ဟာတွေပြောတာပေါ့နော်ဒါဘာမှတော့ရေးမကြည့်ဘူးအဲ့တော့ select chat button ဒီမှာ select chat ဆိုတာရှိတယ်ပေါ့နော်အဲ့ဒါအခုလောဆယ်လောက်ဆရာမလိုသေးဘူးပထမဆုံးကသူခုနကပြောတဲ့အထက်မှာလည်းပါတယ်သူ့စသုံးမယ်ဆိုရင်ဒါ voice message ပို့ပေးပေါ့နော်သူ့ voice message ပို့အဲ့တော့သူကဒီ private chat မှာပဲဖြစ်ဖြစ် group chat မှာပဲဖြစ်အဲ့လိုမျိုးအတန်ပြောင်းပေးနိုင်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလုပ်ပေးလိုက်ရင်ဒါအဲ့လိုမျိုးသုံးလို့ရတယ်လို့ပြောတာဗျအဓိကကတော့အဲ့တော့လောဆယ်လောက်အောင်မှာကဒါ voice message တစ်ခုပြောဖို့ပဲအဲ့တော့ကျွန်တော် voice message တစ်ခုပြောလိုက်မယ် notification shade notification settings လောဆယ်တော့ဒီကောင်ဟိုကျွန်တော်ရဲ့ဒီ screen recorder ကိုခဏလေး pause လုပ်ထားမယ်ပေါ့နော်အဲဆိုအခုလောဆယ်ဒီကောင်က microphone သုံးနေတဲ့အတွက် voice message ပြောလိုက်ရင်ဒီ screen recorder ရက်သွားမှာပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ခဏလေး pause လုပ်ထားလိုက်မယ်အဲ့တော့ဒီမှာကျွန်တော် smiling face with more text 2 baby x2 smiling baby x3 smiling baby no voice message 7 seconds not played filter no filter choose filter right arrow curving down support Phobibit https://www.patreon.com/phobibit received at 9:16 p.m. ဒီမှာကျွန်တော် voice message တစ်ခုပြောလိုက်တယ်ပေါ့လေဒီမှာခုဆိုတော့ဒါအတန်စာဖန်နေပေါ့လေအဲ့တော့ဒါဒီကောင်အတန်နှစ်ခုထိပြောင်းနေတယ်ဆိုတော့ကျွန်တော်ဆက်ပြီးကြည့်လိုက်အောင်ဟုတ်ပြီsorry ကကျွန်တော်ဒီမှာအတန်ခုဆိုတော့ဒါဟိုမြန်ထားမိလို့ပေါ့ voice pitch bot at 9 voice message voice pitch bot at 9 play 2x playback button audio will play at normal speed 2x playback ဖြစ်နေလို့ speaker high volume x4 smiling face with smile no filter check mark button voice message 7 seconds ခုဆိုတော့ဒါအတန်စာဖန်နေပေါ့လေအဲ့တော့ဒါဒီကောင်အတန်နှစ်ခုထိပြောင်းနိုင်တယ်ဆိုတော့ကျွန်တော်ဆက်ပြီးကြည့်လိုက်အောင်ခုဆိုတော့ဒါအတန်ခုဆိုတော့ဒါကတော့သူကအဲ့လိုမျိုးလဲနေရပါတော့ကျွန်တော်ဒီဖွင့်ထားပြီးတော့ထားရင်သူကအဲ့ဒီတိုင်းဒါတစ်ခေါက်ပြီးရင်နောက်တစ်ခေါက်လာနေအဲ့တော့ဒီမှာဒါကျွန်တော် voice message 7 seconds voice message 7 seconds no filter check mark button အခုလောဆယ်ဘာမှမပါသေးဘူးဒီပထမဆုံးညာဘက်ကိုတစ်ချက်ရွှေ့လိုက်ရင်ဒီ no filter ဆိုပြီးတော့လာတယ်ပေါ့နော်ဒါဘာမှမလုပ်ရသေးဘူးဘာမှအတန်တွေမပြောင်းရသေးဘူးဆိုတဲ့သဘော share button go to next on red react အမှ speaker high smiling face with more text baby x smiling face with baby smiling baby no filter check voice message no filter check mark baby x4 button
ဒီမှာ baby x4 ဆိုတာကဟိုဒီ baby ပေါ့နော်ကလေးအတန်အောင်မှအသေးဆုံး Smiling face with orange X4 button. ဒါကြတော့ဒီကောင်ကကြတော့အတန်အကြီးဆုံးပေါ့လေ Baby X3 button. ဒီ x3 ကကြတော့ဒီ x4 ထက်နည်းနည်းပို့ပြီးတော့ကြီးရပေါ့လေကလေးအတန်အောင်မှဒါခုန x4 ဆိုတာ၄ဆကိုပြောတာဗျာကလေးအတန်၄ဆပေါ့အခုကြတော့3ဆနောက်ဟိုကမှလည်း Smiling face with orange X3 button. ဒီ home ကလည်းဒါ3ဆပေါ့လေ x3 ဆိုတာဒါ3ဆကိုပြောတာဒါဆိုရင်ဒီအတန်အကြီးရကြတော့နည်းနည်းပိုသေးသွားမယ်ဒီ Baby X2 button. baby x2 ကကြတော့ကလေးအတန်အောင်မှ2ဆပေါ့နော် Smiling face with orange X2 button. ဒါလည်းအလိုပဲ Baby X1 button. ဒါ x1 ပေါ့နော်ဒါတစ်ဆပေါ့လေ Smiling face with orange X1 button. တစ်ဆပေါ့ Speaker eye volume X2 button. အဲ့တော့ Smiling face baby X smile speaker eye volume X2 button. ဒီမှာဒီအတန်လဲအကျယ်ကြီးဖြစ်သွားအောင်လုပ်လိုက်လို့ရတယ်ဒီ high volume ပေါ့နော်ဒါ x2 Speaker eye မ volume ဆ X4 ပေါ့ button. နော် Speaker eye volume X2 button. Speaker eye volume X4 button. ဒီ x4 ဆိုတာ4ဆ Send to up right arrow button. ဟုတ်ပြီအဲ့တော့လောဆယ်ကျွန်တော် Smiling face with orange. ဒီထဲမှာအတန်တစ်ခု Baby X2 button. ဒီ baby x2 ပေါ့နော် baby ကလေးအတန်ဒီ x2 ကိုကျွန်တော်ထားပြီဟုတ်ပြီအဲ့တော့ကျွန်တော်နှိပ်လိုက်ပြီဆိုရင်အဲ့ဒီကျွန်တော်ခုနထားလိုက်တဲ့နှိပ်လိုက်တဲ့အတန်နဲ့သူက voice message တစ်ခုပြန်ရောက်လာတယ် Send ပေါ့ to နော် up right arrow button. Smiling no filter button. နားထောင်ကြည့်အောင် Voice message 7 seconds. ခုစတော့ဒါအတန်စဖန်နေပေါ့လေအဲ့တော့ဒါဒီကောင်အတန်နှစ်ခုထိပြောင်းနိုင်နေဆိုတော့ကျွန်တော်ဆက်ပြီးကြည့်လိုက်အောင် ဟုတ်ပြီနော်ဒါတော့ဒါ x1 လား2လားမသိခုန No filter button. Baby X smiling baby X4 button. ဒီမှာ x4 ကိုကြည့်အောင်ဟုတ်ပြီ Smiling face with ဒါဆိုရင် no filter ဒါ button. သူပို့ Voice လာပြီ message ပေါ့လေ 8 seconds. Not delayed filter. Smiling face with no filter button. Voice message. ခုစတော့ဒါအတန်စဖန်နေပေါ့လေအဲ့တော့ဒီကောင်အတန်နှစ်ခုထိပြောင်းနိုင်နေဆိုတော့ကျွန်တော်ဆက်ပြီးကြည့်လိုက်အောင် No filter. Baby smiling face with orange X4 button. ဒီ Baby smiling face with orange X3 button. ဒီ smiling face with home ဆိုတဲ့ကောင်က Baby smiling face with orange X2 button. ဒါအတန်အကြီးပေါ့နော်အတန်အကြီးတွေ Baby smiling face with orange X3 button. ဒီမှာကျွန်တော် x3 လောက်ထားပြီးတော့ကျွန်တော်ပို့လိုက်မယ်နှိပ်လိုက်မယ်ပေါ့နော်အဲ့ဒီကောင်တွေကိုလိုက်နှိပ်လိုက်ရုံပဲကိုလိုချင်တဲ့အတန်အောင် Smiling no filter button. Voice message 8. အတန်တော်ကြီးတော့ကြီးရယ် Smiling baby X3 button. Baby smiling face with orange X2 button. Baby smiling face with orange X1 ဒီ button. မှာဒီ x1 ကိုတစားကိုပဲကျွန်တော်ကြည့်မယ် Smiling သူ့ရဲ့ voice message 8 seconds. Not delayed filter. Smiling no filter button. Voice message 8 seconds. Not delayed filter. ကိုစနော်ဒါအတန်စာဖန်နေပေါ့လေအဲ့တော့ဒီကောင်အတန်နှစ်ခုထိပြောင်းနိုင်နေဆိုတော့ကျွန်တော်ဆက်ပြီးကြည့်လိုက်အောင် okay အဲ့ဒီထဲမှာဒါကိုကြိုက်တဲ့ဟာကိုကြိုက်တဲ့အတန်ကိုတွေ့ပြီဆိုရင်အခုကျွန်တော်ဒီအတန်ကိုအခုနောက်ဆုံးလောက်ထားတဲ့ဟာကိုကြိုက်တယ်ပဲထားတော့ဒီတိုင်းဒီတိုင်းမပို့လိုက်ရဘူးပေါ့နော်ဒီတိုင်း forward လုပ်ရင်လည်းရတယ်ပေါ့ဒါပေမဲ့သူ့မှာပို့နေရပေးထားပြီးသား Send to up right arrow button. ဒီမှာ send to ဆိုတဲ့ဟာလေးရှိတယ်အဲ့ကောင်နှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာ Channel. အဲ့ဆိုရင်ဒါ chat တွေရွေးလို့ရတယ်ပေါ့နော် Voice message save message odd. Channel group chat group audio books group comment. Channel access channel. Home bio mid channel channel group group channel mir on man Schwazen lid channel odd channel ISO channel odd side channel ACCAP Schwazen lid on man channel odd side bio channel ISO setting second ဒီထဲကိုကျွန်တော်ပို့ကြည့်မယ် cancel button go back button and focus with NTU 5 4 IDU to NTA 4G equals text box emoji sticker go to next unread cancel button accessibility button cancel button go back button and emoji go to attach media button cancel button voice message publish cancel button voice message publish ဒီ voice message public ဆိုတဲ့ဟာလေးကိုနှိပ်လိုက်အောင်ပဲပေါ့နော် April 4 voice message 8 seconds go to next voice message ကျွန်တော် voice နားထောင် message ကြည့် 8 အောင် seconds ကိုစနော်ဒါအတန်စာဖန်နေပေါ့လေအဲ့တော့ဒီကောင်အတန်နှစ်ခုထိပြောင်းနိုင်နေဆိုတော့ကျွန်တော်ဆက်ပြီးကြည့်လိုက်အောင် okay အဲ့တော့ဒါဆိုရင်ဒီ bot ကနေပို့လိုက် forward လုပ်လိုက်တယ်ဆိုတာကိုသူကမပါတော့ဘူးပေါ့နော်ဟိုလိုမျိုးကြီးဒီတိုင်း forward လုပ်လိုက်ရင်သူက forwarded message from ဘာဆိုပြီးတော့အဲ့လိုမျိုးပြနေပါလိဒီလိုမျိုးသူ့မှာပို့ဖို့နေရာထားပြီးထားတဲ့ခါကျအဲ့နေရာပို့ရဲဆိုရင်ဒါကိုယ့်အကိုပဲ message ပို့တယ်လို့ဖြစ်နေမှာအဲ့တော့တစ်ဖက်လူအနေနဲ့နည်းကျွန်တော်တော့ဖြစ်သွားမှာတော့သိကြတယ်
အဲ့လိုမျိုးစလို့နောက်လို့ရတယ်ပေါ့လေအဲ့တော့ဒီနေ့ One UI home. ဗီဒီယိုလောက်ပါပဲဒါဒီနေ့ကတော့အပြင်းပြေလေးပေါ့နော်ဘာရတော့မဟုတ်ဘူးအဲ့တော့အားလုံးကြိုက်နှစ်သက်မယ်လို့မျှော်လင့်ပါတယ်ဘာမှလည်းခက်ခဲမရှိတဲ့အတွက်အားလုံးသဘောပေါက်မယ်ထင်ပါတယ်အဲ့တော့တခုတင်ဆက်စေချင်တာရှိရမယ်ဖြစ်ဖြစ်ကြံပေးချင်တာရှိရမယ်ဖြစ်ဖြစ် comment မှာရေးပေးလို့ရပါတယ်ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်